အားလုံးရဲ့မင်္ဂလာပါကျွန်တော်တို့ရဲ့ channel ကို insight channel နဲ့ပြန်လည်ကြိုးစိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့မိတ်ဆွေတို့ရဲ့ဖုန်းလေး wifi နဲ့အသုံးပြုလို့ရမယ့်အကောင်းဆုံး feature ခုနှစ်ခုကိုပြသပေးထားပါတယ်ဆိုတော့ကျွန်တော်တခုချင်းစီကိုလိုက်ကြည့်လိုက်ရအောင်ပထမဆုံးတစ်ခုပထမThank you.
ုနဲ့ဖေဟာအဆင်ပြေမနေအောင်နော်ကိုနဲ့ခိုက်တဲ့ဟာကိုပဲသုံးနေနဲ့အမြဲတည်လုံးကြီးပဲသုံးနေမှာလုံးနဲ့ကျွန်တော်ပြရပြန်ချက်ဆန်းတော့ကြီးတကယ်ကောင်းနေကေဆိုကျွန်တော်တို့ရေကိုအစိုက်ချင်နေရတော့နီးပညာပိုင်းနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုလေးစင်မပြတ်တင်ဆက်ပေးနေတာဖြစ်တဲ့အတွက်ကြောင့်ကျွန်တော်ရဲ့ channel လေးကို like နဲ့ subscribe လုပ်ပြီးဘေးမှာရှိရင်တော့ဒီခေါင်းလေးနေပေးကြပါဦးဆိုတော့ကျွန်တော်နောက်တစ်ပုံကပြန်တွေ့ကြမယ်